အဲဒီတချင်းလေးကလွန်ခဲ့တဲ့နှစ်ပေါင်း20နှစ်တနည်းလောက်ကနေပြီးတော့ကျွန်တော်ချီကိုရောက်လာတဲ့တချင်းလေးဖြစ်ပါတယ်ဒီတချင်းလေးကကျွန်တော်အမှုတော်စဆောင်ခြင်းကာလမှာဆက်ခဲဒုက္ခဆင်းရဲတွေကြားတဲ့ကနေပြီးတော့အစပြုခဲ့တဲ့အချိန်လေးဖြစ်ပါတယ်ကျွန်တော်ခက်ခက်ခဲခဲနဲ့အမှုတော်ဆောင်နေတဲ့အချိန်မှာကျွန်တော်ချီကိုကိုအောင်သာမျိုးဆိုတဲ့သူတစ်ယောက်ရောက်လာတယ်ရောက်လာတဲ့အချိန်မှာသူကကျွန်တော်ကိုဒီတချင်းလေးကိုပေးခဲ့ပါဒီတချင်းလေးကကျွန်တော်အမှုတော်ဆောင်ခြင်းကာလတော့ရှောင်းလုံးကျွန်တော်ပြင်ပန်းခဲ့တဲ့ချိန်မှာအနားယူတဲ့ချိန်မှာခဏခဏဆူဖြစ်ခဲ့တဲ့တခြင်းလေးဖြစ်ပါတယ်ဒီတခြင်းလေးတည်းမှာကျွန်တော်ရဲ့ဘဝမှန်အမှုတော်ဆောင်တဲ့ချိန်မှာခက်ခဲတဲ့အချိန်မှာတခင်ပြားကကျွန်တော်ကိုဘလောက်ပို့ဆောင်ပေးခဲ့တယ်လဲဆိုတာကိုပုံပေါ်စေတဲ့တခြင်းလေးဖြစ်ပါတယ်ရေးဆက်သူကတော့ကိုအောင်စာမျိုးပါသူကို credit ပေးပါတယ်နောက်တစ်ခုကကျွန်တော်ရဲ့ညီငယ်ဇာမွန်ဖြစ်ပါတယ်အဲသူကတော့ကျွန်တော်ဒီတခြင်းလေးကိုဒီစတူဒီယိုထဲမှာကျွန်တော်ဘာသာကျွန်တော်ဒီဂီတာလေးနဲ့ချင်းမနေတဲ့အချိန်မှာသူတချင်းကိုကြားသွားတဲ့အချိန်မှာတော့သူကအေးဒီတချင်းလေးကိုကောင်းကောင်းလေးပြန်လုပ်ပေးမယ်ဆိုပြီးတော့သူပြန်ပြီးတော့စီစဉ်ပေးလိုက်အဲ့ဒီလိုစီစဉ်ပေးနေတဲ့အခုချိန်မှာအနေဆုံးသောသူများဆိုတဲ့တချင်းလေးကိုပေါ့ကျွန်တော်တို့ဆက်ဖြစ်ဆိုဖြစ်ခဲ့တာပေါ့နော်တကယ်ကောင်းမွန်တဲ့တချင်းလေးတစ်ပုဒ်ဖြစ်ပြောင်းလဲစေခဲ့တာကိုတွေ့ရတဲ့အတွက်ဘုရားခင်ကြီးစွာချီးမွမ်းပါတယ်ဒါကြောင့်ဒီနေ့တယောက်စီတိုင်းခွန်အားယူနိုင်ဖို့ရန်အတွက်ချီးမွမ်းခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကကြွေရံတွေမရှိတဲ့လူမွဲလေးတဲအိမ်ဆုံးတဲ့အိုးခွက်တွေပဲရဲ့ကွဲခြင်းနေတဝန်းတကာရေတွက်ဆင်ပြေဖို့ယုံကန်လေးရင်လေအနေဆုံးရမရှင်တန်လှူရှာနေဝါရဲ့မောပန်းဒုက္ခတွေတခြင်းလေးတပုတ်ပေါ့လေကြမ်းတမ်းဆုံးသောလန့်ခီတွေအပြာလေးဆက်ဆူနေဂျေဇူးတော်အားရေတွင်ရင်ပြည်စုံကြွယ်ဝနေအနေဆုံးရမရှင်တန်လှူရှာနေဆောင်းဆုံးပြင်းတဲ့ဆောင်းပြဲတွေကောင်းအောင်ပေါင်းနေပါစေစင်ရဲ့ခြင်းမကစင်ရဲ့နေပါစေတမင်းချံတကယ်နဲ့တညတ်တကယ်ရဲ့ရေနွေးချံတကွက်ဟာကျွန်တော်ဘဝအတွက်တော့အကောင်းဆုံးမနှစပါကျန်စာရဲကားစကားလုံးတွေသွေးထွက်အောင်မနေအစင်ရဲ့ဆုံးသောသားသမီးတွေဘုရားသခင်ချစ်လို့နေဂျေဇူးတော်အားရေတွက်ရင်မငြင်းညူကြဘူးလေအနေဆုံးရမရှင်တန်လှူရှာနေဘဝရဲ့မောပန်းဒုက္ခတွေတခြင်းလေးတပုတ်ပေါ့လေအကြမ်းတမ်းဆုံးသောလန့်ခီတွေကြပြလေးဆက်ဆူနေဂျေဇူးတော်အားရေတွက်ရင်ပြည်စုံကြွယ်ဝနေအနေဆုံးရမရှင်တန်လှူရှာနေဆောင်းဆုံးပြဲနေဆောင်းပြဲတွေကောင်းအောင်ပေါင်းနေပါစေစင်ရဲ့ခြင်းမကစင်ရဲ့နေပါစေတမင်းချံတကယ်နဲ့တညတ်တကယ်ရဲ့ရေနွေးချံတစ်ခွက်ဟာကျွန်တော်ဘဝအတွက်တော့အကောင်းဆုံးမနှက်စားပါကျွန်တော်ဘဝအတွက်တော့အကောင်းဆုံးမနှက်စားပါ